အားလုံးမင်္ဂလာပါရှင်။အခုဖျက်ပြခြင်းနဲ့ဆောက်ကတော့ဆီယမ်မာကြီးမစင်နာရေးသားထားတဲ့ကွက်လက်ကလေးဖြစ်ပြီးပါဆိုတဲ့ဆောက်ပဲဖြစ်ပါတယ်။အားလုံးလည်းစိတ်နှစ်သက်မယ်လို့မျှော်လင့်မိပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်။စူးမာရေးအင်းငါတွေးမိတယ်။နင်တန်ဆယ်နှစ်နော်။အင်းငါတက်ကြတော့ဆက်တော့အင်းမမကြီးနဲ့ငါနဲ့ငါနှစ်တောင်กว่าတယ်။အင်းတာတီးလေးနဲ့နင်ကလည်း6နှစ်တောင်กว่าတယ်နော်အင်းဒုနှစ်ယောက်ကြတော့မိမိကကပ်ပြီးမွေးထားတယ်အင်းဘာဖြစ်လို့လဲမသိဘူးနော်မမကြီးကိုမွေးပြီးတော့ဖေဖေနိုင်ငံသားမှာပညာတော်တင်တာအကြကြီးတဲ့စုမကိုမွေးပြီးတော့လေမိမိနေမကောင်းလို့ခလေးမယူချင်းပြန်ဘူးတဲ့ကိုတူရဲ့အကြကြီးနေမှာခလေးယူတာတဲ့မမကြီးကပြောဘူးတယ်ကိုတူဒီမျက်မှောင်ကျုံရင်လဝဝဝကိုအငေးသာကြည့်နေလေသည်ရှင်မြမြလာရောင်ကြောင့်ကိုတူဤအသားများသည်ဝင်းဝါနေသည်နှကန်းပြရှိမဲ့လေးကိုမူခရိတ်ရိတ်တွေးရသည်ထိုမဲ့လေးပါသောကြောင့်များကိုတူတယောက်တွေ့ကြရတွေးပြီးတွေ့ကြရပြောတက်လေသလားဟုစုမမိမယားလေးစဉ်းစားမိလေသည်ကိုတူနှင့်စုမသည်အသက်တစ်နှစ်သာกว่าတော့လေတခါတည်းရန်စုမမတွေးမိသည်များကိုကိုတူသည်နည်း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 စဉ်းစားပြီးအတွင်းငယ်ချစ်လေးရှိလေသည်စုမာကမူပျော်ပျော်နေပြီးပုပ်ပုပ်လေးပင်တွေ့တက်သည်တကြားလုံးစားသည်ကစစုမာနှင့်ကိုတူးမတူကြည်တင်းပြင်းပြင်းလိမ်မော်နဲ့မွေးပြီးချုံမြနေသောတကြားလုံးကိုစုမာရရင်ဖြက်ကနေပါဇက်သေးထေကစိတ်ဆွေးဆုပ်ဆင်းအရသာခဏလိုက်မိတာဖြစ်သည်ကိုတူးကမူတကြားလုံးကိုမြည်တိဝတ္ထုပစ္စည်းများနဲ့လုတ်တနီလိမ်မော်နဲ့ဘာကြောင့်မွေးတနီလုံးတူရွယ်တူညီညီညာညာလေးဖြစ်အောင်လုတ်နိုင်သောစမျိုးကညီတိစမျိုးနီဟူ၍ရှေးတိယအခါကစပြီးဘာယာနတိချဲ့ကတွေးလေရှိသည်ထို့ကြောင့်လဲသူထက်အရင်စားစရာကုန်သွားသောဒုမာကိုသူ့ဝေစုထဲမှတဝက်ခွဲပြရလေရှိလေသည်တကယ်တကယ်တော့လဲကုတူးပြောသည်မှာဟုတ်ပေသည်မိမိအနေနှင့်သာသမီလေးယောက်ကိုအသက်ချင်းချကဝေးထားခဲ့သည်ကတော့သိမ့်မကောင်းပေမမကြီးနှင့်စုမသည်ညီမဖြစ်တော်လေတိတ်တွေးလို့မရချင်မမကြီးစိတ်ဝင်စားသောရွှေဘူတနခါနှင့်မြင့်စုနမကရက်ဘလုံးနှခမ်းဆူစီစသည်များကိုစုမစိတ်ဝင်စားသည်ချင်စုမနှစ်သက်သောတရေခွင်ဂိုလီလုံးရောင်စုံလေးများနှင့်ဥခွက်ပကန်တစ်တစ်ကလေးများကိုလည်းမမကြီးလုံးဝလှစ်မကြည့်တော့ချင်ကိုတူးနှင့်တတီးလေးကြပြန်တော့လေအသက်ထဝက်กว่าပြန်သည်သူတို့နှစ်ဦးသည်မမကြီးနှင့်စုမလောက်စိတ်ဝင်စားမှုချင်းမခြားနာကြသည်တွေးရဖြစ်သေးသည်ဟုဆိုရမည်ကိုတူးနှစ်သက်သောတရေခွင်လောက်လေးကတနက်ဖန်ကိုလီစက်သည်များကိုတတီလေးလေးနှစ်သက်သည်သာဖြစ်ထို့ကြောင့်အကုံယူဆော့လေးရှိသည်ထို့နောက်ဖောက်ဖြစ်သည်ကိုတူးတစ်ပင်တက်လင်းလေးတတီလေးတက်ချင်သည်ကိုတူးငါးများလင်းလေးတတီလေးလိုက်ချင်သည်သူ့ရွယ်ငငယ်မှုကိုတူးလုတ်သည်များရှုံနေသည်တတိလီကိုတူးနောက်တကောက်ကောက်လိုက်ပြီးပွန့်ပေပြမာကလည်းမိမိတီတာထွေကိုပြပြတလေးပွိပိုက်ကကိုတူးကိုဆူတက်သည်ကိုတူးမကြခဏအစုခံရသဖြင့်ညီကိုချင်းပင်ဖြစ်တော်လေဖိုးတာတီလီနှင့်ကိုတူးတို့တိတ်ပြီးမတွေ့နိုင်ချင်ကိုတူးနှင့်စုမကြတော့တွေ့ဖက်ညီသည်ကိုတူးတီရခွင်းပြစ်လျင်စုမလည်းပြစ်သည်ကိုတူးတစ်ပင်တက်လျင်စုမလည်းတက်သည်တခါတည်းန်စုမကမင်းကလေးဆန်ဆန်ရောင်းတန်းဝဲတန်းကစားကျင်လင်းလေကုတုကဇီးဝေသူလုပ်သည်မိနစ်ချက်ပြုတ်တန်းကစားကျင်မှာကလည်းခြံဆက်ကမကြီးပြကြီးအောက်တွင်နှစ်ဦးသဘောတူမိမွေးပြီးဒံဦးတိတိလေးများနှင့်ချက်ကြသည်ထို့ကြောင့်မင်းကလေးနှင့်ယောက်ျားလေးပင်ဖြစ်တော်လေစုမာတို့မောင်နှမနှစ်ဦးတွေ့တွေ့နှင့်ခွေးမြကြီးဒီလိုဆိုပြန်တော့လေစုမာတို့နှစ်ဦးကိုအတူတူကစား၍ရအောင်ဇက်တိုင်မူပေးထားသောမိမိကိုပင်ကျေးဇူးတင်ရမည်ထင်သည်တော်သေးတာဘို့ကိုတူရဲ့စုမာတို့နှစ်ယောက်ကိုမိမိကဇက်တိုင်မွေးပေးထားလို့တူတူကစားလို့ရတာပေါ့စုမာကိုသာတတိလေးနဲ့ကပ်ပြီးမွေးထားရင်ကိုတူဘသူနဲ့ကစားမလဲကိုတူကိုသာမမကြီးနဲ့ကပ်ပြီးမွေးထားရင်လေစုမာဘသူနဲ့ကစားရမလဲစုမာကလူကြီးလေးတစ်ဖွဲဖြောင်းဖြောင်းဖြားဖြားပြောလိုက်သည်ကိုတူသည်ဘာမှပြန်မပြောပေညီနေလေသည်နေပြီဤသည်ညမွေးပန်းရက်နဲ့ကိုတေဆောင်ကအပြင်းလေးဖြစ်တန်းသွားသည်လက်သားတော်ညများတွင်စာကြည့်စပွဲကိုဒ
တပိတ်မောက်ကလက်ရောင်တဲ့ဆင်လာလေးရှိသည်ကစုမာရုနှစ်ဦးလုံးအချင်းပင်ဖြစ်သည်ထို့ကြောင့်လေမကြာခဏအဆုခံကြရသည်သို့တော်လေလက်ရောင်လက်လက်သည်မြခင်ပေါ်သို့ဖြာဝေကြလာသောအခါသူတို့နှစ်ဦးလုံးတိတ်တဆိတ်ဆင်လာမိကြသည်သာဖြစ်၏မမကြီးစာကျက်နေတယ်ဒုညောင်ပြောက်နေတာတတိမထမိသေးဘူးကုတုကခတ်တူတူပြောသည်အပေါ်ထက်ရှိစုမာရုအခန်းတွင်မိလိနေသည်မိယောင်တွင်လှုပ်ရှားနေသောမမကြီးအရိတ်ကိုလည်းတွေ့ရသည်မိယောင်နှင့်အနီးဝေးကိုလိုက်ပြီးတွင်နေသောမမကြီးကိုဟင်သည်ကြီးလာလိုက်ငယ်သွားလိုက်ရှည်သွားလိုက်နှင့်အမျိုးမျိုးပြောင်းလဲနေသည်မမကြီးသည်ထိုင်ရနေကိုညောင်းသဖြင့်လမ်းလျှောင်းရင်းစံကျက်နေပြန်ပြီးထင်ရ၏မမကြီးစံကျက်သလောက်စုမာနှင့်ကိုတူးတို့သည်ကစံကျက်ပြင်းကြသည်ဟုမိမိကမကြခဏပြောသည်တကယ်တကယ်ဆိုရင်6တန်းချောင်းသူစုမနှင့်9တန်းချောင်းသားကိုတူးတို့သည်စေးချောင်းသူမမကြီးလောက်စားကြဖို့မလိုသည်ကိုမိမိတို့မိနေသည်ထင်သည်ကိုတူးသည်စိတ်မြသောမြခင်ပြင်ပေါ်သို့ပလက်လန်းလှဲချလိုက်သည်ပစင်းရင်ခွဲလေးများ၏အတန်းသည်နဝတွင်လာပြီးခက်အော်နေသည်လိုတစီစီညံနေသည်ပစင်းလေးများနှင့်အတူအပြိုင်အော်နေသူကတက်တီးလေးဖြစ်သည်ညအရာဝန်ခံဤနုမတောက်ခြင်းသောတာတီးလေးသည်ဒိုကြီးတက်ကိုဆက်နှပြနေချီပြီးထင်သည်တာတီးလေးကလည်းကွာနွားနုတောက်ရင်ဘယ်တော့မှအေးအေးမတောက်ဘူးအမြင့်ဆိုတာပဲစုမာတို့လိုမဆူတဲ့သူကြတော့လေမိမိကနွားနုမတိုက်ဘူးနွားနုကဈေးကြည့်တယ်ဟာအေးလေသူကအငယ်ကိုစုမာသည်လီတန်ပြိုလေးနှင့်ပြောလိုက်လေသည်တာတီးလေးကိုနေရာတကာညာရမည်စင်နာရမည်ဟုသောအတိကစုမာရင်ထဲတွင်ဆွဲနေသည်ချုံမြရွှင်ပြုံးသောတန်တီးလေးမျက်နှာကိုမြင်လျင်စုမာရောကုတုပါစိတ်နှလုံးပျော့ပြောင်းသွားမည်ဖြစ်သည်တန်တီးလေးလည်းညှို့ထိုးသည်မသူတို့ပိုင်ပစ္စည်းများကိုရရရရပီကံမည်ဖြစ်ကြလေသည်ဟာဒီနေ့ညဒီမြခင်ပင်ပေါ်မှာပဲအိတ်ချလိုက်တာဟာစိန်မဲကြည်စဲစုမာကောင်းငင်ကြီးကအကျည်ကြီးခြေတွေကလည်းပြဲလို့လက်ရောင်ကလည်းအေးတယ်ဟောဘန်ပန်းနယ်လေးလည်းမသိဘူးပဲနဲ့ရောမမွေးဘူးလားညာမွေးပတ်မှာကိုတူရဒါပေမဲ့ဒီမအိမ်မိမိစုမပေါ့မိမိစုမကနောက်မိုးမီမာကအရင်ညကြရင်မိုးရွာလိမ့်မယ်ငါသိရဲ့အာတလောက်လာတာလားလားမလားစုမနေထဲမှာရင်းငွေပါလေအေးအေးစိတ်စိတ်လေးအဲ့ဒီလိုအေးပုံမျိုးကမိုးရွာခန်းကြီးအေးတာမရွာရင်အိုးမိုးမရွာရင်ငင်းငါစီကကြိုက်တဲ့ကတ်တုန်းစာအုပ်ယူလေတကယ်နော်အေးရွာရင်ကောရွာရင်လားမျက်စီကကားချက်ဆက်ကစားတာလေးပြရမယ်ဟွန်းပြချင်ပါဘူးဒီလိုဆိုမလောက်နဲ့လေစူးမန်ဒီကောင်းကင်ကိုမော့ကြည့်ရင်ပြုံးနေမိသည်ကုတူးစီမကတ်တုံးစာအုပ်များကိုလိုချင်တော့လေကားချက်ဆက်ပြီးရုံလုံးဖော်ကစားတော့သူ့ပစ္စည်းကိုမူနှစ်မျောသည်မိုးမရွာရင်လောက်နဲ့လေရွာရင်မလောက်ဘူးတေတိတက်တယ်ခွေးစူးမန်ကုတူးဒီသူ့လက်ထဲမှာသောဆွေခဲလေးများနှင့်စုမာကိုလှမ်းပေါက်လိုက်သည်စုမာသည်ခေါင်းငုံ၍ရှောင်လိုက်ရင်ဟဟပပရင်နေမိသည်ရှူတူတူဖိဖိထွက်လာတယ်ကုတုကလှမ်းပြုတ်သည်လာတာဆောင်သို့ထွက်လာသောဖိဖိတဒန်းကိုတွေ့ရသည်လျှမ်းတွင်လက်ထောက်ပြီးခြေနှီးသို့ညှို့ကြည့်သည်စုမာနှင့်ကုတုသည်စကားပြောရက်ပြီးငြိမ်ငြိမ်လိုက်ကြသည်စာကြည့်စပွဲမှလစ်ပြေးသွားသောသူတို့နှစ်ဦးကိုလက်ရှာလေးရောသလားဟူသောအတွေးလေးနှင့်ရှင်ခုန်နေသည်ဖိဖိအော်ခေါ်တန်းကိုနားစင်နေမိကြသည်နိုင်ငံသားပြန်ဆရာဝန်ကြီးတဦးဖြစ်၍ဆေးရုံနှင့်ဆေးတိုက်တို့တွင်သာအချိန်ကုန်ပြီးအလုပ်ထဲတွင်နှစ်မြုပ်လေးရှိသည်ယနေ့အလုပ်ပါသည်ဖြင့်ဆော့ဆော့ပြန်လာခဲ့သောကြောင့်သာစိတ်အေးလက်အေးနှင့်လာတာဆောင်တို့ထွက်လာနိုင်ခြင်းဖြစ်သည်ဒုရီစမကျက်တာစုမလို့လားမသိဘူးအိုကွာခုမှကြောင်းဖွင့်စားလေးရဲ့ဘာသာမှကြက်စရာမရှိသေးပါဘူးစုမာကဖြေသိမ့်တယ်လို့ပြောသည်ဖေဖေနောက်ခွဲတွင်မိမိကိုတွေ့ရသည်တတိလေးဒီလေမိမိထမိန်စကိုဆွဲပြီးလိုက်လာလေသည်သူတို့သုံးဦးစီမှရည်တန်လွင်လွင်လေးသည်ပြန့်လွင်လာလေသည်ရွှေလာတွင်ယုံဝပြီးလာပြေဝန်ကိုလက်ညှိုးညွန်ပြနေလေသည်ရွှေလာတွင်ယုံဝပြီးစံဖုတ်တိအဖို့အကြောင်းကိုတီကုံးပြောပြနေသည်ထင်ရ၏စုမာသည်တပြင်းလေးဟင်းကနေချလိုက်ရင်ထိုင်ရမထားလိုက်ပြီဖေဖေဒီသူတို့နှစ်ဦးကိုတတိထားမိပုံပင်မပေါ်ချေဖေဖေခေါ်တန်ကိုလည်းကြားရမည်မထင်တော့ကိုတူရဲ့လာကွာအိမ်ထဲဝင်ကြပါစို့ပုံမြင်သွားနာထောင်ရအောင်
กูดูดีไอ้เนี่ยมายุงเนี่ยทาไล่ปีลีไตเท่တွင်ตู้จะเอาหนีเกจาทะพี่อโจฉิญญาตองเต็นนี่ดีกูดูดีจีนี่โดฉิตะลงโกปุตตะณีซินซุมาดีเนี่ยมาอภีถั่วเคดีกูดูโกส่องนี่ลีพี่พี่บงกูหมี่ร่อมีมะทีอปอแท้มาซินลาโดดอจี้ตะโกเป็นวะยงตองกาဝင်ปีไต่หมี่ดีดียีตวนตอกดีจังเกดออตังโกเป็นกะยุมะปิ่วอาทิจอนิมบีคงแตกลาเคลีดีเอราเนี่ยตะจามินจีก็เลยยุงกะลีเยตีละเนี่ยสีตนาตราเตียโกนังลานังตาฤตีอ๋องสุบีลาเดมาชื่อเดดอฤตองฤโกอวีกานีจี้ยินยุงยุตะแดนลีปอนีอ๋องแผ่นนี้เกเรเดเกปี้ยอหิซุมาม้อตวาดีซุมาอมีปี้ลาเคดอเลพี่พี่ปงเมียนดีอซ้องตัดตวาเปบีมิมิฉียินตะมันตะลิ้นบอฤฉิเปเล็บเปถ่ายชะไลบีอัตแตปิ๊งปิ๊งชุ่นิมิลีดีจีซันอะละนะกองซามะจะเพเบ้เป่ยงนี่จาเลยโอ้สุมาเยตะมันตะลิ้นบอมาดีโลเป้ถ่ายชะยะดะล่ะมิมิก็ซีเปาะดีสุมาดีมิมิฉิตะลงโกมีทายเยมิมิปองบอริญิณาอัดทาไลดีกุตุดีสุมาอีเบ้ริญปิงกัดถ่ายชะไลปีตุเล็ดเทมาญามวยปั้นขัดกะลีโกมิมิอาหล่ำไปไลดีมิมิดีญาม่วยปั้นแค่กะลีโกอ่ําตะเม่ล้ําอยู่บีชัยไนไลดีซิงเย่ปั้นแค่กะลีมายะเน่ดีจ่ายดีดีพี่เป้ปอมินเปียวเปียฮ้อเปียอะคุเว่เปียวบีเด่แท่เปียวเปียบีผิดมะเล่เปลี่ยนเปียวเปียตู่ซ้ํามากวยคะลีเล่ไม่หอบเบ่เน่พี่เป้ดีตัตตี้ลีโกออกตู่ฉะไลดีมิมิปอมโมตู่ตัตตี้ยောက်ลาดอคาซูมาดีนอกเป็ดตู่ซุบไลยาดีมะซุบอยู่เล่ไม่ผิดတို့ကြနေမိမိကစုမရဲ့လွတ်လွတ်လပ်လပ်နှီးစမ်းမှာအဲ့ရတဲ့အထဲဟုပြောပြီးဖေခန်းကြီးဖြစ်သည်ကိုစုမကြို၍တီထားသည်လာရေးကယုံယုံကလေးအကြောင်းပြောပြတယ်ပီပီကပြောပြတယ်တိလာမမစုတတိကလေးကပြောသည်ပချိုင်လေးပုံအောင်ပြုံးရင်းမိမိလေးပင်ကိုတိုင်ဖက်ထားသောတတိလေးကိုစုမသည်ငငယ်လေးကြည့်နေမိလေသည်ဒီလိုဆိုမိမိပြောပြဘာရဲ့ပုံပြောပြอู้มาอ่บาบุมะสุเยตะตะกูเลตึกหยาอูเมบดิเลสึกหยาอูเมอินเปาะปะตอซั้นสุมาตวาฉีซีละซีญิณาติไอหยาวันคันนี้ตวาไตผู่เลมะมิเนมะมิมะอ่าดากูบาลุชุบฉินนี่ดาเลเปเปกะคะตินตินลีหวนเปาะดิสุมาญะลงวะไวลีญะတွင်ญิยีสิงกะเนเวลาดิมงติติญิณาลีกูออกเป็ดตุงงทาบีญิตองตะเพ็ดผัดขะเนมิซินတွင်กุตุสีมาပင်တဲ့ဆိုင်ပင်ကလေးကိုမတင်မကွေကြားရလေသည်တစ်ချိန်လုံးညင်နေသောကုတုသည်စုမာ၏ပခုံးကိုခက်တင်းတင်းလေးဖက်ပြီးညင်သာစွာပြောလေသည်စုမာလာဟာခြေတော့စည်းကြပါစို့နှစ်ဖြင်ကြရင်ငါပုံမြင်အစ်တစ်ခုပြုတ်ပြပါမယ်ဟုတ်တယ်အကောင်းပြောတာအဲ့ဒီတာဇန်ကခေါ်လိုက်ရင်ကြားရီစင်တွေလာရောတဲ့သူစီမာလဲညီမတယောက်ရှိတယ်လေအဲ့ဒီညီမလေးကြတော့ညက်တွေကိုအုတ်ချုပ်တေးတဲ့ညက်ကလေးကျော်တောမြောက်ညက်ဝညက်ဖင်းနီအိုးညက်တွေအလုံးသူ့တပည့်တွေကြီးပဲတဲ့မိုးပြက်အောင်ဆွတ်တက်တယ်လို့သူ့နာမည်ကတာပြန်တဲ့လီသူတို့နှစ်ယောက်မှာညီလေးတစ်ယောက်ရှိသေးတယ်တဲ့အသားကလေးကဖြူဖြူရီလိုက်ရင်လည်းပချိုင်လေးနဲ့တဒက်ကလေးနဲ့တိတ်ချဖို့ကောင်းနေတဲ့တတိလေးရဲ့မျက်လုံးလေးများသည်ပြူဝိုင်လာသည်ကုတုပြောသောပုံမြင်တွေနှမျောပြီးဒဇက်လေးဟနေသည်စုမာကမူကြီးငယ်စိတ်ကိုစုပ်ဆွဲရင်းစစ်ပါလက်ပါပြောနေသောကုတုကိုငေးကြည့်နေမိသည်တခါတရံတော့ပုံပြောနေသောကုတု၏နေရာတွင်မိမိတရံကိုစုမာဖန်ဆီးပြီးကြည့်နေမတတ်သည်မိမိသည်စုမာတို့အေးအေးဆေးဆေးရင်းရင်းနှီးနှီးမနေနိုင်သည်မှကြာကြည့်ပြီတတူးလေးမမွေးခင်ကဒုဝင်ခရသောမိမိရင်ခွင်နှွေးနှွေးကိုစုမာမကြခဏတတမိသည်စုမနှင့်ကုတုကိုမျှပြီးထွေးပတ်ခဲ့သောမိမိရင်ခွင်ကိုနောက်ပိုင်း၌တတိလီတူတွင်မူပိုင်ရရှိသွားလေသည်မိမိအာယုန်သည်လည်းစုမနှင့်ကုတုကိုမိလျောပြီးချစ်စပွဲတားထွေးလေးစီသို့စုပုံကျသွားဟန်ရှိသည်စုမနှင့်ကုတုတို့သည်ညီထွေးလေးကိုအများနီးတူချင်းရင်မောင်ဆင်းဆင်းလေးကြည်ပြင်းခဲ့ကြရလေသည်အဲ့ဒီညီလေးကတော့ခွေးလေးကိုအုတ်ချုပ်တယ်တဲ့အင်ခွေးမြမခွေးခွေးတမင်းအဲဇီရှင်ချင်းခွေခွေပုခွေဝဲစာခွေဘလူခွေ
คุยเมียซาฮ่าอากงลงตุสก้าน้าถังเนี่ยเร่ตุกูติดบีชิดเร่ตุเมงกูน้ามาแข่งยิงตุก้าคุยดีกูฉลองเนี่ยแกงแกงมีส่งมาลูตุเนี่ยเมกาตาแกงเนี่ยตุกูตาแกงลูขอจ่าเร่เด่ตัวโดดูตาเซ่แม่มาชูก้าตาเป้แต่ตาละตาแกงละตาบอกกว่าตาดีเลยดีเฮ้เป๊ะเป๊ะชินีเลยดีกูดูอีปงยิงกูตาบอกจานี่ตาพี่ส่งมาเลยจงยินดีมีดีกูดูกูตัวโตหูขอดีตาตาจับยันโนตาตาพิบยันชีบีตาแดงเนี่ยตาแดงกูตัวเลือดสีสุดเด็ดเลยดีเอาแต่เอเกนเนม่าสกัดเดมยาดีเปลี่ยนเรื่องยีตลาดีมิมิตั้งเงี้ยจิมยาพิจโตเอ็นดีมยาเอ็นดีจีซาดูรูยาวลาลีมิมิดีตาตุลีกูคิดถึงขณะมิเลียวตัวลีชีดีชีฮาวนังพิมยากูเปียวสูบีชีโมนี่เดจารีเอ็นดีละปาดีละไม่ตีบูป้าบูเอริมีมาจิโกตัดตัดติ่งมงนาเวบาพิลูโฮตะคาดงกาเฮชิสยาลีซูบีตัดตาป้าโกลิงซวยเดอัตตานาดวาดาอะเยตัดติลีดีตุป้าโกปกกายะคุเวนาดวาเตียวญะนาลีเมกาเปียวเนดีผ่องปี้นีโดตัดติลีป้าเพียงกะลีดีเลซวยจินเสียหมูกูตุดีเปียวยีเยคังโกตัดตาลีปกไลดีซูมาดีพิเศษเทมาซีซีกะลีโกทุบปีจิหนีไลดีซิงเนซวยกาสุทาโดจองอตาตะเมียนๆไม่เจนอองบินเปี่ยงโชหนีบีณียองดีท่องจีบีมาอะเปียนเบ็ดตุล้วยยิหลุบเป็ดไลดีซีซีลีดีอะชิงเนวูวีปีดวาบีซันเซชิมะจีปินจีฉิยินตุจะตวาลีดีคละซีบินโดมะจีปินจีดีโฮเบ็ดฉันเนดิเบ็ดฉันโกตวัสีวิญญาณีอุโมทาลีดีกูตุยมจีบินมอมาเอ็งเลซอกมะซูอีลีกวาตึกซอกฉินาเบมะซอกเตบูละกวางามะมะซอกตะเตราโตโตตุตะตาเลนีเมนอตาตีเลดีกูตุยละโกซวยกาปูซาดีสุมากะมูมจีบินญญุจีโกงีจิเนยินเอ็นดีเอโกตะดิยาเนมีดีเอ็นดีเอดีตะเผ็ดฉันกะไตวาวาดวินณีดูผิดดีซูมาเนกูตูโด2อูโลมจีเปนออกတွင်ဆော့ကစားပြီးမော်တော်အခါ NDAC တို့ပြင်းပြဖြစ်သည်သူလက်ဖြင့်ဇီးယိုများကိုတော့၎င်း NDAC က CB အမိုးပြေတိုက်ကျွေးတက်လေသည်လွန်ခဲ့သောလကမူ NDA သည်သူ့ချန်နေတိုက်ကိုအပီးရောက်သွားခဲ့လေသည်ဆူမာနေကိုတူတို့သည် NDA နှင့်တကွဇီးယိုချွတ်ချွတ်မှုမှုကိုပါလွှဲရင်ကျင့်ရစ်ခဲ့ကြရသည်တိုက်ဝါကြီးကိုတကားပိတ်ထားသည်မှာကြာကြပြီယခုတော့ကာတစီဝင်လာသည်ကိုတွေ့ရလေသည်လူတများရောက်လာချင်ပြီထင်နေအကုန်လုံးလူကြီးတွေကြီးပဲဟာတို့လူအွယ်တွေလည်းမပါဘူးဟောဟိုအင်းကြီးအစိမ့်နဲ့လူကတော့မမကြီးတို့အွယ်တော့ထင်နေနော်ကိုတူသည်ကင်းပုံရွယ်များကိုလက်နှင့်ဖယ်ရှားကြည့်ရင်တီတူပြောသည်ညီညီရေးရေးကင်းပုံမဲ့လေးများသည်ကိုတူ၏ခေါင်းပေါ်တွင်ချစ်စပွဲတွေးလေကြနေသည်ဆူမာဒီကင်းမုံဒီကလေးတလုံးကိုစက်ကနေခုယူလိုက်ပြီးလက်သေးတွင်လှေကစားနေမိသည်ဒေါ်ကြီးတက်ချက်လေးရှိသောကင်းမုံဒီစီပြန်ဟင်းကလေးကိုညင်ယောင်လာသည်ဖြင့်အများကြီးခုသွားပြီးမျက်နှာလောက်ရကောင်းမလားဟုစဉ်းစားနေမိသည်သူတို့လိုအရွယ်ကစားဖို့မပါသည်ဖြင့်လူသစ်များပေါ်တွင်စိတ်ဝင်စားမှုယွံနေသွားလေသည်မိမကြီးက NDA လိုတဘိုးကောင်းရင်တိတ်ကောင်းမှာပဲနော်ပါလေကိုတူကမုံညာစားကျင်လို့လားစူမာဒီလက်ကဝတ်တွင်စွထားသောတည်ခွင်းလေးကိုဖြုတ်ယူလိုက်ပြီးကိုတူဘက်သို့ချိန်ရွယ်လိုက်သည်ကိုတူကောင်းပေါ်တွင်တွေးလေးခုန်နေသောကင်းမုံဒီနီနီများထဲမှအနည်းအရင်ဆုံးအသီးလေးကိုရွေးပြီးတင့်မက်စွာချိန်လေသည်အသီးညာရန်ကိုတိတိထီပြီးကင်းမုံဒီနီနီလေးသည်ကိုတူကောင်းပေါ်သို့ထောက်ကနေပြုတ်ကျသွားလျင်အတော်ပင်ပြိုစရာကောင်းမည်ဖြစ်တော်ကြနေတည်ရခွင်းကကင်းမုံတီကိုမထီပဲကိုတူရီနောက်စီကိုဖြတ်ကနေပြေးစော်ပါကကိုတူတယောက်ညောက်ခုံတလို့ထောက်ခုံလိမ့်မည်ထင်သည်စုမာဒီမျက်စိကလေးတစ်ဖက်မိတ်ကအตาရချင်ရင်းရင်ပြုံးမိမိသည်ဟိုလူကြီးငါတို့ဘက်ကိုလာနေတယ်အမေသူကြည့်ရတာဘလကောင်းနေစရာဟဲဟဲဟောဟင်စုမာနေပါလောက်တာလေဟောတော့စုမာပြစ်လွတ်လိုက်တော့တည်ရခွင်းဒီကင်းမုံတီကိုလည်းမမန်ကိုတူရီနောက်စီကိုလည်းမထီခြံစည်းရုပ်ကိုကြောပြီးပြစ်ထွက်သွားလေသည်ထို့နောက်
สุมารูเบะชอบลานีโดตะเพ็ดสมาลุยญะนาโกมาติเดติขัดโตนุ๊กเซ็ดไลแห่ชีดีตวาดีดีตะเยกวินกะอะเชิงเปาะตวาบีผีฤติตโตนาจินหันโดมะชีตุยาริอะตูบินตะอั่นตะออผิดตวาบงยาดีมีโบจะตวาโดตีกวินลีโกกงกาวปีขัดตะตั่วชิงกะลาดีและตะเพ็ดกะญะสีโกอุฐาดีตุญญะนาริฉิเสียเนียอะมะปะชีดีเนตีกวินอะสงนาดีမျက်လုံးကိုမှဒါရိုက်ဟစ်ပြီးနှုတ်ဆက်လိုက်ပုံရသည်ဟေးချတိတ်စူးမကင်းမုံဒီကိုပြစ်တာထားပါဒီတရေခွင့်မင်းပြစ်တာလားအိုးစူးမကိုတူကောင်းဘော်ကကင်းမုံဒီကိုပြစ်တာပါကိုတူဟုတ်ကဲ့ကိုတူဆိုတာဘာတူလဲသူ့ပေါ့စူးမဒီခက်ကြံကြောင်လေးရက်နေတော့ကိုတူကိုလင်းညိုးထုတ်ပြလိုက်သည်ညနေစိမ့်အကြီးကသူ့ဘက်ကိုလှည့်လာတော့ခါကိုတူဒီအဟေခနေဥချချရေလိုက်သည်စုမကိုစားတောင်းမန်တို့အကြည့်လေးနဲ့တော့ဖြည့်ပြနေတော့ကုတုကိုကြည့်ရသည်မှာရည်စရာကောင်းလာသည်ဟင်စုမကလာကုတုကိုကြည့်၍ရည်ကျင်နေတော့လေတဖက်ချံမှညနေစိမ့်သည်တအံ့တော်ဖြစ်သွားပုံရလေသည်ကုတုကိုမြည်ကြည့်ရင်မျက်မှောင်ကျုံသွားသည်မတော်လို့ထိတာပါသူကတိတ်ဆော့တာကုတုသည်မျက်နှာကိုအချိုးဆုံးထားပြီးစကားပြပြပြောလေသည်လူစိမ့်ကမူကိုတူဟီတောင်းမန်စကားကိုတဏီထားမိပုံမင်းမယာကိုတူမျက်နှာကိုသာခက်တူတူလေးမြည်ကြည့်နေသည်စုမလေးဘာပြောရမည်မသိသည့်အတွက်သူ့လက်ကဝတ်တွင်စံနေသေးသောတီခွေးအနီနှင့်အဝါလေးကိုလိမ့်ပြီးကစားရင်းညီနေမိလေသည်ကိုတူခမရလေးမချီသွားဖြစ်လေးနှင့်ခေါင်းကုပ်နေရှာသည်ငြိမ်တိတ်နေသောအချီအနီကိုရုတ်တရက်ကေစေလိုက်သူကတတ်တီးလေးဖြစ်သည်အိမ်ထဲမှပြေးထွက်လာရင်မကြည့်မချမ်းအော်ဟစ်လာလေသည်မမစုတူတူတူတတတူလည်းမဆောင်ဘူးတတကိုထားခဲ့တယ်ထားလိုက်မှာနော်တတိလေးညင်ညင်နေစမ်းတတတူဘာလို့မဆောင်လဲတားလေလိုက်ချင်တာပေါ့တားလေကြည့်ချင်တာပေါ့ဟင်အဲ့ဒီလူတက်လားကုတုကိုခင်းငင်းကြီးကြည့်နေတော့သူကိုလက်ညှိုးထိုးပြီးဆွရုံမေးလိုက်တော့တတိလေးအတန်ကကြေလောင်လာသည်သူဒီမျက်မှောင်တချီတွန့်သွားပြီးတတိလေးဘက်သို့လှည့်သွားလေသည်သူ့ရဲ့နှစ်ပြန်လောက်ရှိသောလူစိမ့်အားမုံမော်လေးကြည့်ရင်တတိလေးသည်ပချံလေးပေါအောင်ရှင်ရှင်လေးပြုံးပြလိုက်လေသည်ဘာပြောတယ်အတူကြီးကဟိုဘက်အင်ကလူတက်လားလူတက်အေးလူတက်လားလို့လူတက်လားသူကလူတက်လားလို့မေးတာပါကိုတူကမနေနိုင်တော့ပဲစကားပြန်ဝင်လုပ်ပေးရလေသည်မျက်မှောင်အချီချီတွန့်နေသောကိုလူစိမ့်သည်ဒီတခါတော့မျက်မှောင်အတွန့်ပြေးသွားလေသည်တတိလေးဤကျွန်းချွချွမျက်နှာလေးကိုကြည့်ပြီးဟဟပပန့်ရှီလိုက်လေသည်ဟုတ်ပါဗျာကျွန်တော်ကဟိုဘက်အိမ်ကလူတစ်ပါခမညာနေမေကအောင်ကြုံနိုင်လို့ခေါ်ပါလေဒီကမိတ်ဆွေကြီးကရောနေမေလေးတစ်စိတ်မတိရဘူးလားတားနေမေကတော့တတဘောမမစုတို့ကတော့တာတိလေးတဲ့တာတိလေးတာတိလေးဟုတ်ပါဘူးတာတိလေးပါသူကတာတိလေးလို့ပြောတာပါမနေနိုင်တော့ကိုတူကစကားပြန်ဝင်လို့ရပြန်ပြီစူမာကမူဘတ်တခုံးမှဝင်မပြောပေးပြဆက်ကြည့်နေတော့ပွေးကြည့်ပြိတ္တတူလို့ညင်နေလေသည်ပင်လင်းဖော်ရှင်ရန်ရှိသောအောင်ကျုံနိုင်အမိခင်အင်းဒီချင်းအတိမျက်နှာထားကိုအကဲခဲရင်တခါတည်းန်စူမာတို့နှင့်အတူခွက်ပြစ်တန်းကစားတန်းကောင်းရဲ့ဟုကိုလိုရာဆွဲတွေးနေမိသည်မမကြီးအရေလောက်ရှိပြီဖြစ်၍မမကြီးလိုပင်စောက်သူကြီးများတဲ့တင်သာမြင့်မြုပ်နေတော့သူလေဖြစ်နိုင်ပေသည်သူတို့အရွယ်မျိုးသည်အထေးတွင်ကြောက်ခဲထည့်ပြီးအဝတ်ကိုပေးအောင်ထူထားသောနုစီခွက်ကိုတတိပင်ရချင်မှရကြတော့မည်အော်တာကမိတ်ဆွေတွေတွေ့နေတာကိုရည်တန်စကားပြောတဲ့များကြောင့်စုမာတို့အနီးထက်ရောက်လာသောမိမကြီးကပြောလေသည်စတုံးများကိုမြင့်မြင့်ထုံထားပြီးနှစ်ဖူးပြင်သည်လေးတောင်ဆက်ဆက်နှင့်မို့မဟာစံသောရုပ်ရည်မျိုးဖြစ်လေသည်အသက်50ခန့်ရှိပြီဖြစ်သည်နုညံ့တိမ်မွေးစွာပြုံးနေသောအမျိုးသမီးကြီးရှေလျားတွေ့ပြောင်းသောသူ့လက်ချောင်းများကိုငေးကြည့်ရင်အန်ဒီအီလိုဇီးယုံမှထွက်တတ်ပါမလားဟုစုမစိုးရိမ်နေမိလေသည်ကျွန်တော်တို့ရဲ့အင်းကြီးချင်းတွေကိုကြည့်ပါဦးမေမေရဲ့ဒီကမိတ်ဆွေကြီးနာမည်ကတာတီလေးတဲ့သူကရောကြည့်ပါဦးမေမေအမေတမေကြည့်လိုက်ရင်အငယ်လေးနဲ့မတူဘူးလားမြူသမီးကြီးသည်ကင်းမုံတွင်စီယူနာကလာပြီးကိုတုမျက်နှာကိုအတိအချငုံကြည့်လေသည်က
ูดูดีเนี่ยอันทายาขัดตัวยันนาลีนี่เนี่ยลาบีกังงงไล่ลีดีเอ็ดลูกขัดซังซังลีนี่เห็นปูดูดีนักแข่งจากอะไรไม่ลีนี่ยันนาตัวบงกาตูนี่ดีโอ้มองตัวมีเงินโดพี่เนี่ยนี่ไม่มีเอ็ดเงี้ยสุราบดูเลยซูมังกาพี่คนนี้วิ่งไล่มีดีอันนี้ตัวมีจีดีซูมังยิ่งมีกงกูจับผมยาไปกูดูกูตาขัดจุ๊ยๆงี้จีนี่ลีดีตุ้มยาลุงยาดีมันอยู่อยู่เนี่ยวิ่งหนีจ้าดีซูมาดีตีกุ้งอวากลีกูลิงกษาเองตุ้มีกงกูพี่น้องเนี่ยน่าเสียหนีมีดีกูดูเนี่ยดูดอตุ้งกูตีเจนนอสเสกเลยสู้เวนี่ดีตบยิ้มมาตีมาตาใช้ไหลโตไอ้นี่จีเอ็ดมียากูจีเนี่ยถ้าอยู่เลยมันมีพี่ดอจีเฮ้ที่นี่เสียก้าสารีพี่มีเมดีชุดจะเขยล่ะจะเขยบาลีซูมาดีสาวกลีกูจะเพียบเพียบเลยยิ่งเปลี่ยนเปลี่ยวไหลดีแต่ไม่เสียวิมลาดีตัวเจ้าแต่เดี๋ยวนี้สกัดเดียจุดสีจุดสีเพียงนี้ดีชีเรม่ามิงกลีมยาสีมาจีจูเปลี่ยนนี่เดี๋ยวนับไปเดินอยู่จ้าลีมยาสีมาสกัดเดียกูเลยขึ้นเจเจจานี่ยาดีมูซาจังซินดีจงเปลี่ยนแต่สาพี่ยิ่งแต่เดี๋ยวนี้มันยิ่งแต่เดี๋ยวชิแต่โมนิดาทุ่มยิ่งกาเลยสกัดยาดีมยากูเนี่ยแม่มาอาดีตัวเจ้าเทนดีซูมารุจังดีชาวจารีโอมิงกลีบาปังทาโดยิ่งเห็นตาตนาผิวจังผิดดีซูมาแต่ก้าสนันเน่ซูมาแต่ก้าชาวเต็มผิวแต่เนี่ยแต่ดีหล่อรูปเป็นผิดดีหูมิมีก้าเบียดีตัวยารินซูมารุแต่เนี่ยถึงซูมาแต่แต่จีโดมิงกลีมาเลยสิดีซูมาเนี่ยเจดูเล่เนี่ยพยาสิดีตัวอาลงดีมิกะชิมุนเน่นักแข่งสู้สิรุกูอันเต็งๆสักหนึ่งซาจ่าเลยดิคิดแต่หนุ่ยกูลงอันหลานเนี่ยเป็ดแต่อยู่เลยสกาวันพูดแต่จ่าดิซูมาดีตู้สกาวันด้วยมาวินายบีวินีน่าท้องเปียมากาเลยอันเปียนเลยมาเปียวไหนจีแต่ทรงจีพ่อจีกูเลยมาดีลายจีลายละกูเลยช่างว่าว่าเป็นมูนี่เนี่ยแต่ดิซูมาเนี่ยจะคงจอดีทายาโดตีราอินเนก้าซูมาสกาเปียวอยู่พี่ดิตู้หนุ่ยเปียวเลยมักเกษมวิถุจ้าปงยันจ้าตีดารุเองจ้าสุมารุเองจ้าเบี้ยโมในอุจโลเสกเวนซาจารีเอเยเนไม่ไล่เอาสับพัดโตตีราอีดีงเงยเยเนยิ่งแมนจูเลตกาซาจโบยุกลีปองนี่ดีเนลวายวายเนตังโกโกเนเป็นเลียดโตสุมาดีกาคลียุกตัวมาเปียกดีชีทุจ้าสุมาเนยเยดูเมงกลีมยากาเบี้ยสุมาโกตัสเซนเองดีตุเลสิลีดีซูมาลูลาไม่เหมียวดีซูมาเนี่ยคงจะเสียทายาโดคิดแต่หนี้กับซูนี่ซูมาโก้ที่เคยคลีโลบินตบหัวท่าเห็นสิดีวันซ่าเป็นลีตบหัวลันซ่าพูดทว่าโดคิดแต่หนี้เนี่ยสิลีซูมาดีคลีตบหัวตีดีหนี้เนี่ยคลีชินลีดีเฮียูพอดีเอ็งจีไม่ไหวตีบุล่ะเฮ้เอซูมาดีกังกูขยันลายเองคิดแต่หนี้กูหนี้เนี่ยลีจีหนี้มีดีมิมิชอบไปดูชิมิอินจิกลิมยากูดาซูมาวินิจาพี่ดีชิมเบนิอาดูนพังโมบีซานาลลารีตัดท่าดูบอริอินจิกูซูมาดีเกิดมีดูเกิดตุนี่เนวลายามีที่ดีที่เขาเป็นมวยอะไรซึ่งอาจจะยังเนซูมาแต่ชูจลาดีเกิดมีดีนักกูจ้าลีเดลีเนแค่ดูดูสมิลีดีเอ้าสูชูอพยูมพี่ดีบุบอพยูเอ๋ลีอาพี่ไม่พี่เดบุล่ะซูมาน่าเชื่อตัวดีคิดแต่มีสบินนับพักกูเคยชิดาโดเพจูนี่นี่เลี้ยงกูมีจีเย่ตบปะอังซูจานี่มีดีคิดแต่มีดีจุดดูเลี้ยงสิไล่เลี้ยดีสุกาเลยน่าวิไลตาลงโยทีเวสุยทำไมตาพี่เต็มมีมาล่ะทำไมตาเอ๋ลีอยู่ทำไมตาไม่พี่เดบุล่ะเอ๋อาพี่ว่าล่ะมะทำไมตาสุราบาลีซูมาแต่ตัวเจริญดีคิดแต่มีก็ซูมาอีละกูกบีแต่ที่ปีจริงจริงนับเป็นมาเขาเออยี่แต่มีกูจ่ายดีอังตัววินโดดูได้พี่ดีกูดูดูเยี่ยมพี่ตัวเลยกูดูเนี่ยมันดูชัดดีตัวอีสเปนยาดีในยุทธิดาอุทาโดซูมาอีตัวเกิดสเปนลิทเทปโมบีชิลยาดีซีไออัลลิตรีสิกรัลละจานยาชนดีมิงกลิมยากูยันลงเฮบีเนตังซิมีจิตจ่ายดีซูมารุน้ำเลดอเป็นสกามยากูเลยชิเลตตรงแต่จ่าลีดี
ธรรมดาสุดาพาเลยตัวยีเดนจ้าสิเทียนมาตัวมาเต็มที่ตัวเราสมากาตัวรู้ลิทำไม่ดีทุกอาจามายีเดนยาป่วยเจริญลิลีคิดว่ามันดีสมากูฮิเลียจีสิเลียตัวตัวนี้จริงลิลีตัวเอริจามันมีเนกุลีตะลงเปล่าเลยมีตีกุ้งจะมาพูเปล่าอย่าเลยมีแต่ในดูเสียงยังไม่ลาดีตัวจ้าสุสุเนียนลูกชายนี่ดีสุญญานีโดสกาดัญญาจารีมาอองโดวีอตังกาคัจเจเจถั่วลาดิสุมาญญนาโกยืนนึ่นแน่ปะไลตะลูปูกะเน่ผิดตวาลีดิฮียาคันโมยาคันเนยงมะเม่ผิดนีโดกีตวยมิ่นโกซิซิจีเยสุโลยิงโกยีเยญะตะโบปอกลาลีดิหยอกจาหมะหุแม้มาแลหมะหุเนอะละกาจะมะปี้เดงะผ่องยูกะลีสุมาอีลวยอี้ปอกเทมาเพงโกลีเปียเปียลีทอกคะเน่จาบีเจมโมรินเลดว้าฉิงไนทอมนาปิゅเตนดีแท่ยื่ปอถั่วลาลีดีซูมาเมมองลีกုတ်ปีနှာခမ်းကိုကိုက်ထားလိုက်မိသည်အောင်မလေးဟဲ့ဓမ္မတာဆိုတာဘာတဲ့လေဟိဟိซูมาမျက်လုံးပြောင်းဝေသွားသည်ထို့နောက်နေရာမှဝုန်းငနေထားလိုက်လေသည်ซูมาဘာကိုမှလည်းတတိမရတော့စီအောင်မလေးဗျာซูมาပြန်လေတတိပြုမိခြင်းတွင်အောင်တော်ဝင်သည်သူနှဖူးကိုသူအုံးရင်ကြီးနေလေသည်ခုံမော်ရင်ဒီဂရီတိုင်းသောကိုပြန်ပြားလေးနှင့်ပေရန်တူခဲ့ပြက်လေးများလွင့်စင်ကြသွားသည်ဇန်မော်ရင်ဆက်ဆက်ကလေးလဲလျောင်းနေသည်ကကွန်ပါဘူးစင်ကလေးဖြစ်သည်သူရှိရှိကွန်ပါဘူးနှင့်အောင်တော်ဝီနှစ်ဖူးပြောင်ပြောင်ကိုတအားလွှဲကပြစ်ပေါက်လိုက်မိပြီးဖြစ်ကြောင်းကိုတတိပြုမိပြီးချွေးများဆူလာသည်တဒန်းလုံးငြိမ်တိတ်သွားသည်နှခမ်းကိုတင်းတင်းစီကချစ်ကံကမျက်နာပေးနှင့်ရင်နေသောစုမကို၎င်း၊နဘူးပြင်တွင်ချက်ချင်းညီရဲကဖူးရောင်လာသောအောင်တော်ဝင်းကို၎င်းမြင်တက်မိသလိုမြင်ကြည့်နေကြလေသည်။ဘလို့ဖြစ်တာလဲ။ဆရာကမေးတော့ခါစုမဘာဖြစ်ရမည်မသိချေ။အောင်တော်ဝင်းကလည်းမျက်လွာချပြီးညင်နေသည်။ကေတွယ်မြစ်ကလည်းဘာမှမသိသလိုမြင့်တည်လှသည်။သူရရင်တယောက်တစ်ပေါက်နှင့်စုမအတလွတ်ထပြီးရွှေစမ်းပြချောင်းပေါ်လာသည်။အောင်တော်ဝင်ပြောသောစကားများကမိသူမှအသေးချမသိ။တိအောင်လဲစုမှမပြောချင်း။ကေတွေမြင့်ကိုလဲစိတ်တူသည်။အောင်တော်ဝင်ကိုလဲစိတ်ဆူသည်။အောင်တော်ဝင်ရောစုမှပါအစုခံရလေသည်။စုမှကကိုတိလက်ရောက်လက်စွမ်းပြသူဖြစ်၍ပို့ပြီးအစုခံရသည်။ထို့နောက်အရခံရသည်။စုမှသည်ဆက်ဖြင်းဖြင်းဖြစ်နေသောလက်ဖွားကိုတင်းလေးစွာဆုပ်ပြီးကိုနေရကိုအေးစစ်စွာပြန်လာလေသည်။မျက်နှာလေးငငယ်နှင့်စိတ်မကောင်းသလိုကြည့်နေသောတီတာအေးနှင့်ပင်မျက်လုံးချင်းမစုံမိအောင်လွှဲထားသည်အင်ဒရီမပြတ်အောင်တင်းထားသည်မျက်ရည်မရည်ဝဲအောင်ကြိုးစားထိန်းနေမိသည်ကြောင်စင်ခေါင်းလောင်းထိုးတဲ့ကြားရသည့်အထိဇူးမာသည်အသက်ပင်မရှူအောင်ထားမိသလိုရင်ထဲတွင်နှာနေသည်ဇူးမာကြောင်စင်လျင်စင်ချင်းကုတူးရောက်လာသည်စိုးရင်တကြီးဖြစ်သောမျက်နှာထားနှင့်အတန်းထဲသို့ခတ်တွတ်ဝင်လာလေသည်မျက်နှာလေးမှုန်နေသောစုမသည်ကုတူ၏အတန်ကိုကြားရသောအခါမှငိုကျင်သလိုအားငယ်လာလေသည်စုမလေးနင်အရက်ခံရတယ်ဆို"ဘာဖြစ်လို့လဲ"ရံဖြစ်လို့"ဟင်ညင်ကိုဘသူကဘာလုပ်လို့လဲ"မလုပ်ပါဘူးစုမကသာလုပ်တာညင်ကဘာလုပ်လို့လဲကုမဘူးနဲ့ပေါက်တာညင်ကလည်းဟာသူကိုစိတ်မကောင်းသလိုကြည့်နေသောကုတူအားစုမသည်ငုံမဲ့မဲ့လေးပြန်ကြည့်နေမိလေသည်ဆူမကြောင်ခန့်တဲ့တွင်ရင်ဖြစ်ချောင်းကိုမိမိတိလင်ဖေဖေတိလင်မမကြီးတိလင်ဆူမသည်ဝဲလှဲ့တွင်ရင်စိတ်ရှုပ်ထွေးနေသည်နှစ်ထက်ကွန်းအစုခံရယုံကလွဲ၍ဆူမဘက်တွင်ညီတူးမှရှိမည်မဟုတ်ချေညီကလည်းတတော်စွာတတော်စူဂိယုနာတော်တော်လေးနှင့်ပြောသောကိုတွီးနှခမ်းဖြားရှိမယ်လေးကိုငေးကြည့်ရင်အင်းကြီးချင်းမအစ်စ်ပြောသောအငယ်လေးဆိုသူကိုမစီမဆိုင်အမှတ်ရလာမိလေသည်ซูมาအငယ်လေးဆိုတာကိုတွေ့ဖို့ချင်လိုက်တာအဲ့ဒီအငယ်လေးကြောင့်ပြောတော့သူတို့မျက်နှာကြီးတွေကမှုန်ကုတ်ကုတ်ကြီးတွေညီမလိုအဲ့ဒီလောက်စိတ်ဝင်စားနေတာလေသိပါဘူးမကြီးပင်ရိတ်နေမျိုးသည်အေးမြလှသည်အောက်ဘက်သို့ကိုင်းညွန်နေသောအကိုင်းညွန်များတွင်ရွှင်းညူလေးများစီစီရီနှင့်စိမ့်ဆုံနေသည်ဒေါ်ကြီးတက်အဆက်မပြတ်ခူးသောကြောင့်ထင်သည်ရွှင်းညူလေးများသည်ရင့်တီထီမရှိပဲတပီးရင်တရင်နှင့်ထဝစဉ်စိမ့်ညနေတတ်သည်ကိုတို့ဒီမကြီးရဲ့စိတ်ဖက်ဖက်များကိုမမီမကန်းခူးပြီးသတင်းစာစကူနှင့်လုံလုံထုတ်သည်တမော့မော့လုံနေသော
တတိလေးကိုလှမ်းပေးပြီးတော့အခါတွင်ကမကြီးပင်စီကိုမိကထိုင်ချလိုက်လေသည်တနေ့နေ့တော့ဒီမကြီးပင်ပေါ်မှာရင့်စင်ရအောင်ထုတ်မယ်ကွာအပေါ်ကိုကျိုးလီကနဲ့တက်အောက်ဆင်းကျင်ရင်လဲကျိုးကိုခိုးပြီးရှော့ဆင်းရင်တိတ်ကောင်းမှာပဲအခုဘာလို့မထိုးသေးတာလဲငါမမလုပ်တတ်သေးတာဖေဖေကလည်းလုံမပေးဘူးနော်ဖေဖေဆိုရင်လင့်စင်ထိုးတတ်မှာဒူးမာကတင်းတင်းတတပြောမိသည်ကိုတူဒီမြေကြီးကိုဒုံချောင်းလေးနဲ့ချစ်ကစားနေရင်နေနေသည်အလုံများလာတော့ဖိဖိအနေနဲ့နေ့စဉ်ထိုးပြလောက်အောင်အားလက်မီမဟုတ်ကြောင်းကိုစဉ်းစားရင်ဖြစ်သိနေဟန်ရှိသည်ဘုံမကြီးစီပေးစားပေးဘုံမကြီးစီပေးစားပေးတတိလေးဒီကိုတူစီမရတော့မကြီးရွက်ထုတ်ကိုမြေတွင်မြုပ်ပြီးအပေါ်မှလက်နှစ်ထူကတကြောကြောအော်နေသည်မြေကြီးမှအစိုးတနှင့်အပေါ်မှဖီးရတို့ကြောင့်မကြီးရွက်လေးများနှင်းပြုတ်ကစုဖန့်ဖန့်ဖြစ်လာသည်စုမာတို့မြေစင်ကမြေကြီးထင်မှမကြီးရဲ့နူလေးများနှင်းပြီးဆူလာရင်းမြေမှုတ်စားပြီးမြေလေးတွေနေတော့ဘုံမဟုတကယ်ပင်စီနစ်စားနဲ့လာထည့်ပြီးရောသလားဟုထင်မှတ်မှားခဲ့ကြသည်အထုပ်တိတိထင်မှမကြီးရွယ်လေးများကိုမလောက်မငဝင်းငှပြီးခုန်ခုန်မင်းမင်းစားခဲ့ကြသည်အတန်ငယ်ကြီးလာသောအခါတွင်ကဘုံမစီမစီနစ်စားကိုတောင်းရန်စိတ်မပါကြတော့ပြီတတိလေးကမူစိတ်ပန်လက်ပန်တကြောကြောအော်ပြီးစီစားတောင်းနေစေဖြစ်သည်စုမမြေဝတ္တာနဲ့ငါဘောင်မီတွေလည်းကုန်ပါပြီအာမဒီဘောင်မီတွေကကိုတူဖြစ်မတော်တော့ဘဲနဲ့စုမသည်ခြေကလုံးအထိပြင့်လိမ်ထားသောဘောင်မီအနားစာများကိုဖြစ်ချရင်ယူနေမိသည်စုမအတွက်အိနေဝိရင်အင်းကြီးကောင်းကောင်းသိမရှိခြင်းငငယ်ကလေးကကိုတူအကြရှိန်ကြီးများနဲ့ဘောင်မီများကိုသာအဝင်များခဲ့ပြီသည်အသက်တစ်နှစ်သားကွာသည့်အတွက်ကိုတူးနှင့်အတန်ငယ်ကျက်သောအဝတ်အစားသည်စုမနှင့်တိုင်းချုပ်ထားသလိုအံဝင်သွားလေရှိသည်နင်အပြုတ်ဖြစ်ရင်ကောငါဘောင်မီတွေဝတ်နေဦးမှာပဲလားဒါပေါ့စုမသည်ကိုတူးအားရှာထုတ်ပြလာရင်ကိုင်းညင်နေသောမကြီးကိုင်းကိုမမိမကန်းလှမ်းဆွဲလိုက်သည်မကြီးကိုင်းသည်တိမ်ကနေညွတ်လာပြီးမှအပေါ်ဘက်သို့ပြန်ပြီးမြောက်တက်သွားသည်စုမသည်ညောက်ကလေးတစ်ခွဲမကြီးကိုင်းကိုခိုစီးပြီးလိုက်ပါသွားသည်တသိမ့်သိမ့်ညွတ်နေသောမကြီးကိုင်းကိုခိုစီးရင်းကဲ့သို့မြင့်မေးလိုက်သောအပြုတ်ဖြစ်ပြီလားဟုသောစကားကိုတတိယနေသည်စုမသည်မကြီးကိုင်းညူညူကိုရုတ်တရက်လှုပ်လိုက်ပြီးကိုတူးကိုခက်ဆက်ဆက်လှမ်းပြောလိုက်လေသည်စုမအပြုတ်မဖြစ်ချင်သေးပါဘူးကိုတူးရအေးလေဘသူကရောဖြစ်ခိုင်းနေလို့လဲအတလူရန်လိုသောစုမကိုကြည့်ရင်ကိုတူကဦးကြောင်ကြောင်ပြောသည်စုမသည်ဟက်ကနေခီလိုက်ပြီးမကြီးကိုင်းမမေညူညူကိုပြန်ပြီးဆွဲခိုလိုက်သည်ကိုလုံးကိုဆွဲယူ၍အာယူခိုလိုက်ပြီးမှခြေပြားကိုကော့ကလွတ်လိုက်လျင်အချိန်နှင့်ဝုန်းမနေမြတ်တက်သွားသည်ရင်းနှင်းတွင်လှိုက်ပြီးအေးသွားသောအရသာသည်တမျိုးခံစားရကောင်းသည်ရီလေးဟေးရီလေးရီလေးဟေးစုမသည်မျက်စိကိုမှိတ်ကဆိုင်းချက်ကြကြအော်နေသည်တသိမ့်သိမ့်လှုပ်နေသောဒံကြောင့်မကြီးရွယ်စိမ့်ညူညူများကဖွာကနေကြွေကြလာသည်စုမခေါင်းတွင်ပဲမွန်ကလေးများတဖွဲပြည့်ညီကုန်လေသည်တော်တော်စုမတိတ်ကိုင်းကြွကြရင်ညီမဖင်ညောင်ရို့ကြွသွားလိမ့်မယ်ကိုတူးဒီစုမ၏ခြေထောက်နှစ်ဖက်ကိုလှမ်းဆွဲထားလိုက်ရသည်စုမ၏လက်နှစ်ဖက်ကမကြီးကိုင်းကိုဖတ်ထားတော့လေခြေထောက်နှစ်ချောင်းဒီကကိုတူးလက်ထဲတွင်မိမိရရအဖမ်းထားရသည်မကြီးကိုင်းနှင့်ကိုတူးအကြတွင်စုမသည်ကာယကာယဖြစ်နေသည်ကိုတူးကခြေချင်းဝင်တစ်ဖက်စီကိုလက်တစ်ဖက်စီနှင့်တင်းကျပ်စွာဆုပ်ကိုင်ထားသည်စုမကခြေထောက်ကိုဟိုရင်းဒီရဲနှင့်လွတ်အောင်ကြိုးစားသည်ကိုတူးကစွကြီးချုံနှောင်ထားသည်မဟုတ်စုမခြေထောက်ရင်းရာသို့သူ့လက်ကိုအလွယ်တကူလျှော့ပေးသည်သို့သောလက်ကိုကမလွတ်ငြင်းမြန်စွာဖမ်းနှသည်လွတ်ပါကိုတူးရစုမစီးတင်သေးတယ်မလွတ်ဘူးဟကိုတူးသည်ရီမောရင်ပြောသည်ရကံရကံဖြစ်နေသောစုမကိုကြည့်ရင်တတိလေးကလည်းလက်ခုပ်လဝါတီကသဘောကျနေသည်စုမတော်ပင်စိတ်ညစ်သွားသည်ကိုတူးတော်ဘုံမကျနဲ့လှုပ်လှုပ်ဆိုငါစုမနေဖင်ကျိုးလိမ့်မယ်ကဲဟာစုမဒေါသဖြစ်လာပြီမြစ်ချင်စိတ်လေးဝင်လာသဖြင့်ဘာမပြောညာမပြောနဲ့တခါတည်းမကြီးကိုင်းကိုခုတ်ဖက်ထားသောလက်ကိုလွှတ်ချလိုက်သည်စုမတကူလုံးကိုတူးပေါ်သို့ထွေကနေလုံကနေကျသွားသည်ကိုတူးခမညာအမလေးပင်မတနိုင်ရှာအင်းငနေပလက်လန်းကျသွားတော့သည်
ซุมาก็တော့မနာလုံးဝမနာကုတူးတကူလို့ဝှက်ရလို့ခဏတည်းဖြည့်ဤကနေဖြစ်သွားသည်မှာအပဘာမှမဖြစ်ซุมาဖြောင်ယောင်ယိုးကျိုးမည်ဆိုတော့ကုတူးခမညာကျိုးအောင်သွားရသည်ခွေးမမည်ဆိုကုတူးတန်ထွက်လာတော့အခါซุมาသည်လူလေထရပြီးတချီလေးပြည့်ရန်ဟန်ပြီလီကုတူးလက်မြန်တစ်ဖြည့်ซุมา၏ရှင်းကြည်အနာစာကိုဆွေးကင်မိခြင်းဖြစ်လေသည်ซุมาသည်သူင်းကြီးကိုပြန်လူရင်အတန်ထွက်အောင်ရှင်နေမိသည်ကိုတူ၏လက်ကရုတ်တရက်အပြော့ပြီးဆုမာကိုလှည့်လိုက်တော့အခါတွင်ကဆုမာသည်ပြည့်ရင်တတိမရတော့ဘဲတအံတော်လှည့်ကြည့်မိသည်ကိုငယ်ပါလီပမကိုတယောက်ထဲထားပြီးဖေးသွားနေတာလေကိုတူ၏ပခုံးကိုအတန်60ခန့်လူကြီးတဦးသည်ရင်းရင်းနီနီတိုင်ဖက်ထားသည်ကိုတွေ့ရ၏လောကရန်၏အထုထောင်းခင်ရသောကြောင့်လားမသိညနာတွင်အရေးကြောင့်ထင်ကစပင်းများကွက်ကြားဖြစ်နေလေသည်ကုတူးသည်ထိုလူကြီးကိုမျိုးလုံးလေးအဝိုင်းသားနှင့်မော့ကြည့်နေသည်သားကိုပပလိုက်ရှာရတာကွယ်ခမကေကေသွားကြစို့ဘေဘက်ကိုလေခမအင်ကိုပြမပေါ့တားရဲ့ခမလူကြီးသည်ကုတူး၏ပါပြင်ကိုဆစ်စနိုးဆွဲလိုက်လိုက်သည်ကုတူးသည်အသက်ရှူချက်သလိုတန့်ပေါင်ဆင်ဆင်ဖြစ်နေရမှဆူမာကိုအကူညီတောင်းဟန်နှင့်လှမ်းကြည့်သည်ဆူမာသည်ဘာလို့ရမည်မသိသည့်အတွက်ကုတူးလက်ထင်းမှလွတ်ထွက်လာသောအင်းကြီးအနားစာလေးကိုခရရဆုပ်ကားရင်းငင်းနေမိသည်ဘုံမစီမှစီနေစားတောင်းနေသောတတိလေးသည်လေဘုံမကိုမိသွားပြီထင်သည်စောင့်ရောင်ကလေးထိုင်ရင်းမှဗစက်ကလေးဟာကသူ့အကူအားတင်းတင်းဖက်သားသောလူကြီးကိုအငေးသာကြည့်နေလေသည်ကျွန်တော်ကုတူးပါအိုးကိုငယ်လေးရဲ့တာရဲ့ဘလို့ဖြစ်နေတာလဲလူကြီးသည်ညင်ညူလိုက်သည်ကိုတူ၏နှစ်ဖူးပင်ပေါ်သို့ဖာယာဝဲကျနေသောသပင်ပြုတ်ပြုတ်လေးများကိုတက်တင်ပေးရင်တက်ပြင်းဆိုင်နေသည်သူ့အိမ်ထဲမှလက်ကင်ပွားကိုထုတ်ကားကိုတူ၏မျက်နှာတွင်ပီကျက်နေသောဖုံများကိုတရွတ်တရတုပ်ပေးနေလေသည်ပါလီဘာဖြစ်နေတာလဲဒီလိုမျက်နှာတွယ်လေးဒီလိုသပင်ပြုတ်လေးကဲဒီနှခမ်းမှာမှဲ့လေအဲ့ဒါကိုငင်မဟုတ်ဘူးလားပါလီဘာဖြစ်လို့ပပကိုနှိမ့်ဆက်နေရတာလေသားတငယ်ချင်းတွေပါခေါ်ချင်းခေါ်ခဲ့သူကကျွန်တော်ညီမအိုးကိုငယ်သားမညီမမမရှိပဲကျွန်တော်ကိုတူးပါကိုတူးသည်တုံတုံလုံလုံနဲ့အကြောက်ကန်ပြောသည်လူကြီးသည်ရုတ်တရက်ဒေါသထွက်သွားသလိုကိုတူး၏လက်မောင်းနှစ်ဖက်ကိုတင်းကျပ်စွာဆုပ်ကန်၍ဆွဲခေါ်လိုက်သည်ကိုတူးသည်ရုံးကင်ရင်ဆုမာတို့အားလှမ်းကြည့်လိုက်သည်ကိုငယ်လိုက်ခဲ့ဆိုအိုးဆုမာတို့ကိုတူးကျွန်တော်ကိုငင်မဟုတ်ပါဘူးတားတို့တော်တော်တူလှလှတတိလေးသည်ယခုမှတတိဝင်လာဟန်ရှိသည်အကိုနှင့်အမအားကုညင်ရန်လက်ကလေးကိုဖွေရန်ပြေးလာသည်ဆွေမီဆွေယာကုတူ၏အင်ဂျီစာကိုအာကုံဝင်ဆဲသည်လူကြီးတဦးနှင့်ကလေးသုံးဦးသည်အကျိတ်နှင့်လွန်ဆွဲပွဲကြီးဆင်းနေနေကြတကယ်တို့ဖုံတထောင်းထောင်းနှင့်ယုံရင်ဆန်ခတ်ဖြစ်နေသည်မေမေရေပေပေရေတားတို့တော်တော်တူတို့ဖဲနေတယ်တားတို့တို့တူညီပါအောင်အမလေးလာကြပါဦးလူကြီးဆွေရသူကိုတူးခင်များကက်လန်ကက်လန်နဲ့ပါသွားသည်ကိုတူး၏ခါကိုဖတ်ထားသောစူးမာနှင့်တတိလူတို့သည်အလေးလေးအပြူပြူဒီရွတ်တိုက်ပါတော့သည်ထိုကားနှစ်ဦးသာအတကုံဩကြတော့သည်ညီတန်ပါအောင်အော်ဟစ်ကြတော့သည်စူးမာတို့အင်တကားသည်ရုတ်ချင်းပွင့်လာသည်သူ့လုံနှင့်သူတိတ်ဆိတ်နေသောအင်ကြီးသည်အော်ခေါ်သည်များနှင့်ဆူညံသွားသည်ဥစွာထွက်လာသူကမိမိထို့နောက်မမကြီးရောက်မကြီးကင်ထားသောဒိုကြီးတက်ကအိမ်နောက်ခွေးမှထလာသည်မျက်ခုတ်သောတရှိကြီးနှင့်ကိုဘိုးရည်သည်လည်းကစုံပေါက်ပြေးလာသည်ဦးလေးတွင်ဦးလေးတွင်တတိထားပါဦးဟဲ့မောင်တွင်မောင်တွင်ရေလွတ်ပါဦးစူးမာတို့အင်းကြီးတူပင်တစ်ဖက်ချမ်းမှအင်းတကားလည်းပွင့်လာသည်စွရင်တကြီးအော်တယ်များနှင့်အတူအပြေးလွှားထွက်လာကြသည်ကင်းပုံတွင်များကိုကြော်ကလွှားကဖေကရှားကကြက်ကြိုက်ချင်းတက်လာကြသည်ဦးလေးတွေတတိထားပါဦးတတိထားပါဦးတမြင်နေကမိတ်ဆွေဖြစ်ခဲ့ရသောအောင်ကျော်နိုင်အမိခံတစ်ဖက်ချမ်းမလူသည်ကုတူအားတင်းတင်းဆွဲခွန်ဤသောလူကြီးလက်ကိုဖမ်းချုပ်လိုက်သည်မျက်လုံးမျက်စံပြူနေသောကုတူခမရမာတို့တဘူးတဝါဝါအုန်နေဆဲဖြစ်သည်ပဝန်းကျင်အခြေအနေကိုဘာမှတတိမထားနိုင်ဦးလေးတွေဦးလေးတွေဒီမှာအောက်ကိုကြည့်စမ်းပါကိုငယ်လေးကတေးပြီလေသူကကိုငယ်မဟုတ်ဘူးစဉ်းစားစမ်းပါနော်တတိထားစမ်းပါဇတိယနိုင်လာသောလူကြီးသည်
สักเนี่ยตรงตัวดีตุเล็กกูสุกันพยองพยองพยาพยาเปลี่ยนนี่ดอกูอ่างจนนั่งกูงี้จังจังมีลงจีมันเนี่ยเล่นจีดีกูดูมีมีคนเดินใจอยากโดดขาแต่อาแต่ตัวดอกูดูดีลูจีเล็ดด้วยมาตุเล็กกูอากงส่งยงไหลดีแต่ถ้าตีบาบีกูดูหลุดตัวดีตุเชนเนี่ยตุนั่งเล่าเล่นจ้าตัวดีกูดูอีกข้ากูติ้งจงพัฒนาจ้าดอซึ่งมันเนี่ยตัดดีลีดูดีกาภูมิกับลายิ้มหัวยาโกเพียงเอาอยู่เนี่ยขับยิ้มยิ้งกันเลยที่ไข่ตัวบีนกสลายจ่าดีตัดดีลีดีช่วงเมย์ยังอ่อนดีดีตายีป้าป้าตาตรงนี้ส่วนเนี่ยตัวแตงโกใจยาตัวขาเริงกาภาษาบ้ามาตีมียาจ้ารู้ยี่จีบมาเปลี่ยนลู่เล่ทำมีจ่าดีกูเล่มตีตัวโกมีดูว่าทุบีตันนี่เล่ขยิมใส่ไหนอันนี้ดอเพียงเอาอยู่เป็นมาปออาพอลูลูก็เป็นมาขานายตัวอูดาพนักงานจิมมาตาตาเรียจ้าก็ส่งบอกกีจารอดีกูงี้ตาตาเลยยังอากูดอแต่นี่ตัวน้าตัวทัชไลลาลีดีลูจีรีภาษาเขมีภาพจ้าดีกูสิมวยจ้าเห็นไม่เสียสุนัยจ้าตัวชีเร่โจกบีจารีเอ็งเดียวมาตรงจงดอดีหูสิกาเทมบีเอ็งสีดูมีเสียงยาวอาทุกจ่าจิ้มพิธีกูดูว่าชีจงมาอุสังพิธีน้าตัวลงวันเลยมั้งจีทุนเอาซูมาน้าไปส่งเรื่องกาตัดดีเลยพิธีตะโกลงพงยานีปีจันเลียยี่ปันนี่ดีนี่นาลีนี่บียี่ลงลีพิวนี่ดีตะเล่งเล่งพี่ยี่ภาษามาเลยมั้งจีมั้งเชนอ่อนดีดีตัวโตตัวตัวก้าตาเลยตัวก้าตาเลยมั่วไปเนี่ยตาเลย